အမေကဆုံးမတာလို့ဆိုတော့ကိုကမဟုတ်ရင်မခံဘူးပြန်ပြောတယ်ပေါ့နော်ဒါပေမဲ့နားထောင်တယ်အဲ့လိုမျိုးအဲ့လိုပြန်ပြောနားထောင်တယ်အထင်မှာပါတယ်ခက်ရရိုက်ခက်ဆူးဆူးလို့ထင်ရမယ်တကယ်တမ်းကျရင်အမေကအမြဲတမ်းချိန်နေတင်နေသမီးတယောက်အမေကအမြဲတမ်းဦးစားပေးရင်ဂုံရရဲ့သမီးပေါ့ဒါပဲလို့လို့ဂုံနေရတဲ့သမီးမျိုးဖြစ်တယ်ဆိုပြီးအမေအမြဲတမ်းဆုံးမတယ်အမမမွေးမိအနှစ်တိုင်းလုတ်တယ်အမြဲတမ်းပေါ့နော်ပုံမှန်ဆိုလို့ရှိရင်အိမ်မှာဘုရားရှိခိုးတယ် prayer လုပ်ပြီးတော့အာဟိုနီးစက်ရည်ခေါ်ပြီးတော့အဲ့လိုမုန်းနေပါလှုပ်ရှားကြရတယ်အဲ့လိုမျိုးအဲဒါပေမဲ့ဒီနေ့ကကျတော့ဘာမှမလုပ်ဖြစ်ဘူးအိမ်မှာပဲဆူတောင်းတယ်ဆူတောင်းပြီးတော့အိမ်မှာပဲထမင်းဖူပန်လာမှာပြီးတော့မမနဲ့မုန်းနေပါမှာစားကြရတယ်အဲဒီနေ့ကတော့ဘာမှမပေးသေးဘူးဒီနေ့ကအရင်နေ့တော့သွားရုံဝယ်ဖြစ်တယ်အခုဒီနေ့ကျတော့ဘယ်မှာသွားဝယ်လို့ဘာမှမလဲမသိအဲ့လိုမျိုးဘာမှဘလို့လက်ဆောင်ပေးရမှာမသိနောက်နေ့ကျမှပဲတရားပြီးတော့မယ်ပေါ့နော်ဆိုတော့ဒါပေမဲ့အိမ်မှာတော့အမေကိုမုန်းလေးပါလေးမှာပြီးတော့အနမ်းလေးတော့ပြီးလိုက်တာပေါ့မင်းကဟိုအရင်အဲ့လိုလိမ်မာတဲ့အထဲမှာမပါဘူးလိမ်မာရဲဆိုတာအဲ့လိုအမေကဆုံးမတာလို့ဆိုလို့ကိုကမဟုတ်ရင်မခံဘူးပြန်ပြောတယ်ပေါ့နော်ဒါပေမဲ့နားထောင်တယ်အဲ့လိုမျိုးအဲ့လိုပြန်ပြောနားထောင်တဲ့အထဲမှာပါတယ်ပါတဲ့သမီးမျိုးပေါ့အဲ့ကြောင့်ဟိုလူတွေကတော့ပြည်မလားအမေနေနဲ့ပဲဆုံးဖြတ်သွားကြတယ်အမေအဲသမီးကဟာခံပြောတယ်ပေါ့ရိုင်းတယ်ပေါ့အဲ့လိုမျိုးထင်တယ်သူ့အမေကသူဘလို့များဟိုပြုစုပြောထောင်မလဲဆိုပြီးတော့အဲ့လိုမျိုးဟိုဘယ်လိုပြောမလဲဆန်ဆက်သက်မှုတွေနဲ့တည်ရမလားမျက်လုံးတွေကစူးစမ်းနေလေးလာမျိုးမှုတွေအတော်တော်များတွေ့ရတယ်ဒါပေမဲ့ချိန်ကစကားပြောရတာပဲလေအခုဆိုလို့ရှိရင်လည်းဟိုသူကသာဟိုအမေရှိပါသာဟိုဘယ်လိုပြောမလဲခက်ရိုက်ရိုက်ခက်ဆူးဆူးလို့ထင်ရပါမယ်တကယ်တမ်းကျရင်အမေကအမြဲတမ်းရှိနေတင်တဲ့သမီးတယောက်အမေကအမြဲတမ်းဦးစားပေးရင်အမေကပဲဟိုဘယ်လိုစိတ်ချမ်းသာနေစီခြင်းတာပေါ့နော်အခုလည်းသူစိတ်ချမ်းသာပါတယ်ဟုတ်တခုခုလှုပ်ပြီဆိုလို့ရှိရင်သူအမြဲတမ်းတိုင်မြင်တယ်သူအမြဲတမ်းဆွေးနွေးရပေါ့နော်ဒါပေမဲ့ကိစ္စတစ်ခုကိုနောက်ပိုင်းဟိုအမေကအသက်ကြီးလာတဲ့ခါကျတော့မင်းတို့ကနောက်ပိုင်းအမေနဲ့မတိုင်မြင်မဲ့ကိုယ့်ကိုယ်ဆုပ်ဖြတ်တာလည်းရှိတယ်ဆိုတော့နင့်ကိုကြည့်လို့ရှိရင်ပေါ့နော်ဟိုဘယ်လိုပြောသားဆိုသမီးဆိုတဲ့မှာမပါဘူးအမြဲဂုံရတဲ့သမီးဖြစ်အမြဲဟိုဖယားနဲ့အတူပါတဲ့သမီးဖြစ်အမြဲတွေ့ရတယ်ဘာဖြစ်လို့ဆိုငါရှိနေလို့ပေါ့ဒါပေမဲ့နင်းလုံနေတဲ့အရာတစ်ခုစီတိုင်းငါနဲ့လွတ်ထွက်မသွားဘူးနော်အမြဲအမိနဲ့ဟို keep in touch ဖြစ်တယ်ပြီးအမေစကားလည်းအမြဲနားထောင်တယ်ဆိုတော့ဟိုဘယ်လိုပြောမလဲဂုံရတဲ့သမီးပေါ့ဒါပဲလို့လို့ဂုံနေရတဲ့သမီးမျိုးဖြစ်တယ်ဆိုပြီးအမေအမြဲဆိုဆုံးမတယ်ဟုတ်ပါပြီဒါဆိုသမီးအလိမ်မာလို့ပြောရမှာပေါ့သမီးလိမ်မှာပေါ့ကိုဖြစ်ချင်တာတော့ကိုရအောင်တော့လုပ်တယ်ကိုဘာလုပ်ချင်လဲဆိုတာမျိုးဟိုအရင်ဘယ်လိုပြောမလဲလွတ်ထွက်နေတဲ့သမီးမျိုးတွေမှာတော့မဟုတ်ဘူးဒါပေမဲ့အမေကအဲ့လိုတခုခုဆိုလို့ရှိရင်စဉ်းစားတွေးခေါ်တတ်တယ်ဟိုစိတ်မျိုးဖြစ်အောင်အမြဲရိုက်သွင်းမိထားတာဆိုတော့စိတ်ချပါတယ်ဟုတ်အမေကတော့အမြဲတမ်းပေါ့နော်ပွဲတွေပါဆိုနေအမြဲအနောက်ကနေဆူတောင်းမေးရဲ့အမေမျိုးဆိုတော့ဟိုအဓိကကတော့ဟိုဖခင်နဲ့လမ်းမလွဲသွားဘူးပဲသူကဆိုရင်လားအဲ့လိုလမ်းလွဲသွားပြီးမဟုတ်တာကြီးလှုပ်ပြီးလှုပ်မှလည်းရမ်းစိတ်ပူတာပါနော်ဒါပေမဲ့မင်းတို့ကြတော့လေဟိုစူးစမ်းခြင်းနဲ့စိတ်ရှိရယ်စူးစမ်းခြင်းနဲ့စိတ်ဖြစ်တဲ့အပေါ်မှာတကယ်လိုက်လှုပ်တာရှားတယ်အဲကိုကဟိုပေါ်ပင်အနေနဲ့ကိုကလှုပ်လိုက်တယ်ပဲထားလိုက်အဲ့ကိစ္စတခုလှုပ်လိုက်ပြီးဆွဲသွားရယ်ဆိုအရာဘယ်တော့မှမရှိဘူးဟိုဒါမင်းတို့ရဲ့စိတ်ပေါ့နော်ဟိုမင်းတို့ရဲ့ခံယူချက်ပေါ့အဓိကအမေရဲ့စူးမမှုကြီးကြောင့်လည်းအများကြီးပါတယ်အော်တခုခုဆိုလို့ရှိရင်လူတွေကအမြင်ဟာမင်းတို့ဒီတခုကိုလှုပ်လိုက်လို့ဟဲ့တัวဘာလို့အလိုကြီးလှုပ်တာလဲတัวဘာလဲဆွဲနေပြီလားအဲ့လိုမျိုးတွေပေါ့တခုခုပေါ့နော်ဟိုမကောင်းတဲ့အရာလေးတခုခုပဲဖြစ်ဒါပေမဲ့မင်းတို့ကစူးစမ်းခြင်းနဲ့စိတ်ကြောင့်သာကိုကလှုပ်တယ်ဆိုရင်မယ်တကယ်ပေါင်းကြည့်ရတဲ့ငွေချင်းတွေကြတော့အရင်ကိုယ့်ရဲ့စိတ်ကိုကြည့်ဟဲ့နင်ကဘာမှလှုပ်တော့မဟုတ်ဘူးနင်ကလှုပ်နေရပြီပါအပေါ်ရံပဲလှုပ်နေပေါ်ပင်ပဲလှုပ်နေဘာမှဟိုဖြစ်တာလည်းမဟုတ်ဘူးဆိုတော့တကယ်တော်တော်များလက်ခံကြတယ်အဲ့ဒါကိုလည်းအမေကပြီးထားတယ်ဆိုအဓိကကလည်းအမေကဟိုအမြဲတမ်းသူကစိုးစုံးမရဲစမ်းစမ်းနဲ့စိုးစုံးမရဲအခါကျတော့ကိုကတခုခုမဟုတ်တာနဲ့ကြုံပြီဆိုလို့ရှိရင်အမြဲတမ်းအလိုကြီးအရန်ကြီးဟိုထဲထဲဝင်ကြီးမဖြစ်သွားအောင်တခုခုဆိုလို့ရှိရင်လည်းအပေါ်ရန်လောက်ပဲပေါ့နော်အပေါ်ရန်လောက်ပဲကိုကစူးစမ်းလိုက်တဲ့သဘောမျိုးပဲဆိုတော့အမေကအမြဲတမ်းစိတ်ချတယ်ဆိုတော့အမေကအဓိကခုနပြောသလိုပေါ့နော်လမ်းလွဲသွားမှဆိုတာဆိုတော့လမ်းလဲလွဲကြအကြောင်းမရှိဘူးအခုဒီအသက်ရရောက်နေပြီဆိုတော့အမေစိတ်ချမယ်တပီးဖြစ်နေပြီလို့ပဲမင်းတို့ကထင်တယ်ဟုတ်ဟုတ်ပါ